Hello, alam mengelaba. Cryptocurrency rego table address WEB3 wallet kuku alway kuso anine. Belum yuk create lo jam le surago shempi apa mahpye barre. WEB3 wallet address adika atobiu dua baga. Trust wallet ko atobiu dua mahpye barre. Aku leshi ceno atobiu nere operating system ka address pye barre. Kaja molo application ko Play Store ka nibro download chama pye barre. Tamam hope nere aku di video ko cini de tuga iOS user pye de solusi no App Store ko weya mahpye barre. Ceno ka address pye de kaja molo Play Store ကိုဝင်သွားလိုက်ပါမယ်အပေါ်ဆုံးမှာမြင်တွေ့နေရတဲ့ဆာချ်ပေါက်ကနေပြီးတော့ trust wallet ဆိုပြီးတော့ရှာရမှာပဲဖြစ်ပါတယ်ဒီပုံလေးကိုတွေ့မြင်နေရမှာဖြစ်ပါတယ်ကိုက install အသက်ကိုခရိတ်လုံးမှာဖြစ်တဲ့အတွေ့အကြုံမလို့ခရိတ်နယူဝေါ်လက်ကိုရွေးချယ်မှာဖြစ်ပါတယ်ကျွန်တော်ကအသက်ကိုခရိတ်လုံးမှာဖြစ်တဲ့အတွေ့အကြုံမလို့ခရိတ်နယူဝေါ်လက်ကိုရွေးချယ်လိုက်ပါမယ်ဒီလိုမျိုးရွေးချယ်လိုက်ပြီးဆိုတာနဲ့ဒီနေရာမှာတစ်ခုထပ်ပြီးတော့တွေ့မြင်နေရသေးတယ်အဲ့တော့ secret face နဲ့အောက်မှာရှိတဲ့ဆွဲပါဆွဲကကြတော့ဘီတာနေနဲ့ရှိနေသေးတာဖြစ်တဲ့အတွေ့အကြုံမလ
mala ba no backend lou ne ka ja yin minuary backend lou mala da ma ma hau ba ne backend to google drive ko lou mala so pi lo mi ba de a lo chano recommend pe da ga na khu lou ko lou ba lo recommend pe chin ma de ba lo le so no tu di ngwe chin ne patet da phit de atwe chaung mo lo episode to khu khu ma twa de so lo shi yin chano di secret face ne alwe ku bian mi no bian win lo ya ba de da chaung mo lo backend lou tha ba lo recommend pe chin ma de backend lou de ka ma so lo shi yin le be ko ye secrets to ko ti ti cha cha le tei ba phit nai de so lo shi yin no sa ywe twe ywe bo ma ထည့်ထားပါလို့အကြံပြုချင်ပါတယ်ကျွန်တော်က tutorial လုပ်တာဖြစ်တဲ့အတွက်အပေါ်ဆုံးမှာမြင်တွေ့နေရတဲ့ skip ကိုပဲရွေးချယ်ပေးသွားလိုက်ပါမယ်နောက်တစ်ဆင့်အနေနဲ့ကအခုဒီ application ကိုပေါ့နော်တခြားသောအပြင်ကသူတွေကဝင်ပြီးတော့ကျွန်တော်တို့ရဲ့ပတ်စံတွေကိုယူသွားနိုင်ပါတယ်နော်အဲ့တော့ application နဲ့ကိုအလွယ်ကူပေးမဝင်စေချင်တာဖြစ်တဲ့ address အမလို့ကာထားပါမယ်ဒါကြောင့်မလို့ passcode ကိုထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်က passcode ကိုအော်တက်လေးခေါ်နေ98ဆိုပြီးတော့ရွေးချယ်ပေးလိုက်ပါမယ်နောက်တစ်ခေါက်ရွေးချယ်တဲ့အခါမှာဆိုလို့ရှိရင်လည်းပဲတက်လေးခေါ်နေ98ပါပဲအဲ့တော့ဒီခုတည်းတူညီဖို့လိုအပ်ပါတယ်โอเคဒါဆိုလို့ရှိရင်တော့ web3 wallet အကူကိုကျွန်တော်အလွယ်ကူဆုံးအနေနဲ့ create လုပ်လိုက်ပြီးသားဖြစ်ပါတယ်โอเคတစ်ချိန်ချိန်မှာကျွန်တော်ရဲ့ web3 wallet ကိုပြင်ပြီးတော့အသုံးပြုခြင်းနဲ့ဒါမှမဟုတ်ဘဲနဲ့ကျွန်တော်အခုလက်ရှိ create လုပ်ထားတဲ့ web3 wallet ကိုကွန်ပျူတာမှာပဲဖြစ်ဖြစ်ပေါ့เนาะဒါမှမဟုတ်တခြားသော phone တွေမှာပဲဖြစ်ဖြစ်ပြင်ပြီးတော့အသုံးပြုခြင်းနဲ့ဆိုလို့ရှိရင်เนาะ secret face ကိုယူရမှာပဲဖြစ်ပါတယ်အဲ့တော့ secret face ကိုဘယ်လိုမျိုးယူရမလဲဆိုတော့အပေါ်ဖက်ဘယ်ဖက်တောက်မှာရှိတဲ့ sentinel ပုံလေးကိုရွေးချယ်ပေးလိုက်ပါအပေါ်ဆုံးမှာမြင်တွေ့နေရတဲ့ wallet ကိုပဲ click နှိပ်ချပေးလိုက်ပါဒီနေရာမှာ main wallet 1ဆိုပြီးတော့အတွေ့မြင်နေရပါမယ်အဲ့တော့ဒီကောင်ကကျွန်တော်တို့ရဲ့အဓိက main ဖြစ်တယ်ဆိုတော့ဒီကောက်ကိုပဲယူလိုက်ပါတော့เนาะအဲ့တော့ဒါမှမဟုတ်ပဲねကိုကအသက်အနေနဲ့ထပ်ပြီးတော့ထပ်လုပ်ခြင်းနဲ့ဆိုလို့ရှိရင်เนาะညာဖက်အပေါ်တောက်မှာအပေါက်လက္ခဏာလေးရှိပါတယ်ဒါကအသက်ကိုနောက်တက်တစ်ခုအနေနဲ့ create လုပ်တာပါကိုကဘလောက်များ create လုပ်လို့သူကအဆင်ပြေပါတယ် okay ဆိုတော့ကျွန်တော်တို့ကအခုလက်ရှိ wallet ကို create လုပ်ထားပြီးသား create လုပ်ထားပြီးသားဟာကိုမှာ face key ကိုပဲလိုချင်တာဖြစ်တဲ့အတွေ့အကြုံပို့လို့ main wallet 1ရဲ့ညာဖက်မှာအစစ်30နဲ့ menu လေးတွေ့ပါလိမ့်မယ်အဲ့တော့အစစ်30ကို click တစ်ချက်နှိပ်လိုက်ပါမယ်နောက်မှပြောင်းချင်တယ်ဆိုလို့ရှိရင်ဒီနားကနေပြီးတော့အလွယ်တကူပြောင်းလိုက်လို့ရပါတယ် WEALLET wallet ပေါ့ကျွန်တော်က wallet ဆိုပြီးတော့ယူလိုက်ပါမယ် app 1ရဲ့ဒီနေရာမှာအမှန်ချင်းကိုယူပေးလိုက်ပါဒါဆိုလို့ရှိရင်တော့ wallet ဆိုရယ်ချိန်သွားပါမယ်ဒါကကျတော့နောက်မှချိန်တာလေးပါအဲ့လိုမှမဟုတ်ဘူးကျွန်တော်အခုလက်ရှိလာတာက face key ကိုယူမလို့ပေါ့နော်အဲ့တော့ဒီနေရာမှာ google drive ကို backup အနေနဲ့လုပ်မှာလာပေါ့ကျွန်တော်က google drive မှာ backup အနေနဲ့မထားတော့ဘူး minuary ပဲသွားမှာဖြစ်တဲ့အတွက်ကြောင့်အောက်မှာမြင်တွေ့နေရတဲ့ minuary ကို click တစ်ချင်းနှိပ်လိုက်ပါမယ်အဲ့တော့ဒီလိုမျိုးလုပ်တဲ့အခါမှာဆိုလို့ရှိရင်တော့ trust wallet ကကြတော့ဒီကောင်3ခုကို click ရွေးချယ်ပေးသွားလိုက်ပါမယ်ဒီ3ခုလောက်ကိုအမှန်ချင်းလေးချက်ပေးလိုက်ပါ okay ပြီးသွားရင် continue ကိုဆက်နှိပ်သွားပေးလိုက်ပါဒီနေရာမှာမြင်တွေ့ရတာက secret face ပါဒီ secret face ကို
ဘသူကိုမှပြလို့မရပါဘူးတကယ်လို့ကိုကပြလိုက်တယ်ပတ်စံမရှိရင်တော့တမျိုးပေါ့နော်တကယ်လို့ပတ်စံရှိတယ်ဆိုလို့ရှိရင်တော့ဒီ secret fake key ကိုသူကရသွားပြီးတော့အထက်မှာရှိတယ် cryptocurrency တွေအားလုံးကိုအလွယ်တကူအနေနဲ့ယူသွားပါလိမ့်မယ်ဒါကြောင့်အခုဒီမှာမြင်တွေ့နေရတဲ့ secret keys ကိုဘသူကိုမှပြလို့မရပါဘူး secret key ဒီပုံမှန်အဖြစ်12လုံးနဲ့24လုံးဆိုလို့ရှိပါတယ်အခုလေးရှိက12လုံးကိုပဲတွေ့မြင်နေရပါမယ် okay secret key ကိုကိုယ့်ရဲ့ခုနက option တို့ခုမေးတယ်လေနော်စာအုပ်ထဲမှာချရေးထားပါဆိုပြီးတော့အောက်ဆုံးအစ်စ်မှာပါတယ်ဗျာချရေးပြီးတော့ရေးထားပြီးွားပြီဆိုလို့ရှိရင်နော် continue ကိုဆက်ပြီးတော့ဆက်နေပေးသွားလိုက်ပါokay ဒီမှာသူကလာမေးပါတယ်ဗောနော number 1အနေနဲ့ဘာထည့်မှာလဲ number 2အနေနဲ့ဘာထည့်မှာလဲ number 4အနေနဲ့ဘာထည့်မှာလဲဆိုပြီးတော့လာမေးပါတယ်ဆိုတော့ဒီနေရာမှာဒီကောင်လေးကိုမှတ်ထားဗောနော်မှတ်ထားပြီးွားရင် continue ကိုရွေးချယ်ပြီးတော့ဒီထက်မှာမှန်ကိုလာပြီးတော့စစ်ဆေးလို့ရပါတယ်ကျွန်တော်က backup မလုပ်တော့တာဖြစ်တဲ့အတွက်ကြောင့်မလို့ဒီအဆက်ကနေပြီးတော့ပဲပြန် train ခက်လိုက်ပါမယ် okay ဒါဆိုလို့ရှိရင်เนาะအလွယ်တကူအနေနဲ့ပဲ web3 wallet တကူကိုအောင်မြင်စွာနဲ့ create လုပ်လိုက်ပြီးဖြစ်ပါတယ်ဒီဗီဒီယိုကိုကြည့်နေတဲ့သူတွေအားလုံးကလည်းပဲ web3 wallet တကူကိုအလွယ်တကူအနေနဲ့ create လုပ်နိုင်မယ်လို့မျှော်လင့်ပါတယ်နောက်ဗီဒီယိုမှာတွေ့ပါမယ်အားလုံးကျေးဇူးတင်ပါတယ်